ជេសុរောရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်18ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောလောဘကာမိစန္ဒနိဝရဏတရားရှိနေလျင်အကျွေးတင်နေသောပုဂ္ဂိုလ်နှင့်တူပုံတရားတော်ဂရမရနှမျိုးမှတ်ထားရမယ်သာသနာတွင်လူပြည့်ရတယ်သာသနာ့ဘလူပြည့်ရတယ်နှမျိုးရှိပါတယ်သာသနာတွင်တရားသာသနာ့ဘတရားဆိုတော့နှမျိုးရှိတယ်လို့မှတ်ရမှာပဲလိုက်ကံလိုက်လူလိုက်ကံလိုက်ဒီလာလေးတွေစောက်တည်လိုက်ဒါသာသနာ့ဘလည်းရှိနေတာပဲမှတ်ပါလူတံပေကံဒီလာစောက်တည်မှုသည်ရှိတာပဲတဲ့ဒါကြောင့်ဒကရဆရာတွေကဝိပဿနာသာသနာ့သမင်ယေဝဟောတိဝိပဿနာဖြစ်ဖြစ်ရှိတဲ့ဝိပဿနာသည်သာသနာ့သမင်ယေဝသာသနာရှိမှသာလျှင်ဟောတိဖြစ်နိုင်၏ဆိုတော့ဝိပဿနာကသာသနာ့တွင်တရားမှန်ပါပါအဲ့ဒါဒီသာသနာနဲ့ဂျုံတဲ့အချိန်မှာသာသနာ့တွင်တရားလုပ်ပြီးတကာလနေကြဖို့အချိန်ရောက်တယ်လို့မှတ်ပါဒါဖြင့်ဒကာဓမ္မတို့သာသနာတွင်တရားဥပဒနာဆိုတဲ့ဥစ္စာဥပဒနာကိုတခါကျိုးစားခြင်းပြန်တယ်ဆိုပြန်တော့လေတဲ့ဘုရားရေးကြည့်ပြန်ကြုံလို့မေးတဲ့ခါကျတော့ဘုရားသခင်ကိုရမေကြီးကကွာတဲ့ဆရာကောင်းသမားကောင်းရေးကြည့်တယ်ဆရာကောင်းသမားကောင်းနဲ့တွေ့ရင်နေအာယုံတက်တယ်တူတယ်ကွာသူနဲ့တွေ့ပြီးလို့ရှိရင်ဖြင့်တဲ့မင်းတို့မဲ့ခင်အလုပ်တွေပွားများဖြစ်တော့မှာပဲတဲ့အဲ့ဒီဝိပဿနာမဲ့ခင်အလုပ်တွေပွားများဖြစ်လို့ရှိရင်ဖြင့်မင်းတို့နေထွက်တာလို့မှတ်ပါမှန်ပါဗျာဒါပြန်သူတော်ကောင်းနဲ့တွေ့ရင်ပါတော့ညာမှန်ပါဗျာအယုံတက်တာပဲလို့မှတ်လိုက်တာဘုရားသိရနော်ကိုကိုရင်ဝိပဿနာအလုပ်လုံးလာပြီဆိုမှဖြင့်အဲရာကောင်းသမားကောင်းနဲ့တွေ့ရင်ကကျွဲတော့ဘယ်လိုယူမလဲကိုကိုယ်တိုင်ဥပဒနာလုပ်တယ်ကိုဆရာပြောတဲ့ဤတိုင်းမှပြီးလုပ်ကြမယ်ဆိုရင်ဖြင့်နေထွက်ကြဒါဖြင့်ဓမ္မတွေစဉ်းစားဖို့အရေးပေါ်လာတယ်ဘယ်လိုစဉ်းစားဖို့အရေးပေါ်လာတော့လို့ပြောလို့ရှိရင်ဩဥပဒနာဤပြဤပေးတဲ့ဆရာသမားနဲ့တွေ့လို့ရှိရင်အာယုံတက်တယ်ဝိပဿနာလို့ကိုယ်ရင်အလုတ်လုံလာလို့ချင်းနေဆက်တယ်ဆိုတော့တို့ဒီတိုင်းနေတဲ့ပုံစံတွေမှာဖြင့်အများရောပေါင်းနေပါလားဆိုတဲ့အဓိပ္ပာယ်ရပါပါဘုရားဒီတိုင်းဝိပဿနာလဲဆရာလည်းမရှာဘူးကိုယ်ရင်လည်းမလုတ်ဘူးဆိုတဲ့ပုံစံမျိုးကြတော့ဘယ်ချိန်နေဆိုင်နေတော့ဆိုတော့အများရောပေါင်းကြနေတယ်လို့သုံးချက်ချက်ဒါဖြင့်ဒီမောင်းနေတဲ့ပုံစံဒီဘာတွေလုပ်လို့ဘာတွေကင်လိမ့်မလဲလို့မေးတဲ့အခါကျတော့အမှန်ကန်လို့ဆိုတာမောင်းထဲမှာဘာမှမလုပ်နိုင်တော့အမှန်ကန်ထဲမှာဘာမှမလုပ်နိုင်ဘူးဆိုတော့ဓမ္မမဖြစ်စေမင်းမဖြစ်စေဘုန်းကြီးတို့မျိုးမျိုးပုံပုံမှာဒီတရားကောင်းလည်းမတွေ့ဘူးဒီဥပဒနာလုပ်လည်းမလုပ်ဘူးဆိုလို့ရှိရင်သာသနာပြင်ဘက်ကဖြစ်ပြီးဒီကလာအဲမောင်နေမွေးမောင်နေနေမောင်နေသိဖြစ်ပါလိမ့်မယ်မွေးတဲ့ခါလဲမောင်နေမွေးနေတဲ့ခါမောင်နေမွေးနေတဲ့ခါသေးတဲ့ခါမောင်နေမွေးနေတဲ့ခါဒီခါမှသူ့မှာလင်းရမသွားချင်မှန်ပါဗျာလင်းရမသွားတော့ဘူးတဲ့မောင်နေမွေးဆိုရလဲဝိဇ္ဇာအုပ်ချုပ်နေပါတယ်ပြောတာမှန်ပါဗျာဝိဇ္ဇာတနာအုပ်ချုပ်နေတယ်ပြောတာပါမှန်ပါဗျာမောင်နေနေတယ်ဆိုတော့ဝိဇ္ဇာမောင်နေသေးတယ်ဆိုတော့ဝိဇ္ဇာနာဥစ္စာသေးသွားတော့ဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတော့အပင်လေးပါးပဲရောက်တော့ရောက်ပါဘူး။ဒါဖြင့်တရားဓမ္မတို့ဇာသမာကောင်းရှာပြီးဒီကာလအာယုန်တဲ့အောင်လုပ်ဖို့ရည်ကြည့်ပါဘူး။ဆရာလည်းရတဲ့ဇာသမာရှိရင်နိနာနိတ္တရတွေယူပြီးကိုယ်ခန္ဓာကိုယ်ကြီးနဲ့အိဋ္ဌရတွေဆိုတဲ့ပြည့်ပြည့်စုံရှုဖို့အယုံတဲ့အောင်နေထွက်အောင်လုပ်ကြပါဆိုတော့ဆိုတိုက်တွန်းရပြန်တယ်မှန်ပါဗျာ
ဝိပဿနာသာသနာတော်မှာပေါ်လာတယ်ဆိုတာသိကြ။သိကြပါဘူး။အဲ့ဒါကြောင့်အားလုံးဓမ္မတွေကိုယ်ကိုယ်လည်းမသိလို့ရှင်ဆရာသမားပြောတာမှတ်ပြီးဒီကလား။ဘောငါတို့ဒီဆရာသမားကောင်းတယ်မတွေ့ရသေး။သူတော်ကောင်းတို့ကိုလည်းဝိပဿနာလုံးမလုပ်ရသေးလို့ရှင်ဖြင့်ငါတို့မှာမွေးရတယ်မောင်းတယ်နေတော့လည်းမောင်းတယ်သေတော့လည်းမောင်းတယ်မောင်းတယ်ပဲ။နောက်ဘဝရောက်ပြန်တော့လည်းမှောင်တဲ့နေရာပဲရောက်ရမယ်ဆိုရင်ဖြင့်ဘန်းကောင်းဖို့ဘယ်တော့ရောက်တော့မလဲဆိုတော့ဆက်မေးရတော့မယ်မှန်ပါပါဘုရားဘန်းကောင်းဖို့ရောက်ချင်မြင်သေးရဲ့မှန်ပါပါဘုရားဒါဖြင့်သူမှကလုတ်ကစင်းလိုက်ကျင်းနေနဲ့သာလျှင်ဒီဘဝဝင်ဖို့ပါပဲမှန်ပါပါကလုတ်ကစင်းလိုက်ကျင်းနေနဲ့ဒီဘဝဝင်ဖို့ပဲဆိုတာကမှောင်တဲ့မွေမှောင်တဲ့နေမှောင်တဲ့သေးတဲ့ပုဂ္ဂိုလ်များကိုဆိုပါတယ်မှန်ပါပါအဲ့ဒါကံမကောင်းအကြောင်းမသိတော့မောင်းတဲ့မွေမောင်းတဲ့နေမောင်းတဲ့သေးရတာလားလို့ဒါကံမကောင်းလို့မဟုတ်ဘူးလို့ဆိုကြပါမှန်ပါပါဘုရားကလျာဏမိတ်တ္တဆိုတဲ့ဘုရားရှင်ကိုရမေကြီးသူအာယံတက်ကလေးတောင်မှမရှာဘူးကွာအဲ့ဒါသုတနာအလဲရပြီနေထွက်ဖို့ရဲ့အရေးကလုံးဝမရှိဘူးလေမှန်ပါပါဘုရားလုံးဝမရှိတော့မောင်းတဲ့မွေမောင်းတဲ့နေမောင်းတဲ့သေးပြီးဒီကရသွားတော့ကိုမှန်းကြီးပောက်ကလေးပါသေးမှန်ပါပါဘုရားဒါကြောင့်လူဘဝကနေပြီးနောက်ရှိဖို့လို့ဖြစ်သွားတယ်ဆိုတာမှောင်းနေနေလို့မှောင်းနေရနေပြီးဖြစ်ကျင်တယ်လို့ဖြစ်သွားတာပါမှန်ပါပါလူဘဝနေပြီးသရပတ္တဇာမှာခွေးမကြီးသွားဖြစ်တယ်လေထောက်ပြန်တော့လေမှောင်းနေမွေပြီးမှောင်းနေနေလို့မှောင်းနေသေးလို့ပဲသေဆုံးတဲ့ဘက်ခွေးဖြစ်သွားရတယ်ဆိုတာမသင်ရှားဘူးမှန်ပါပါဘုရားအဲဒါကြောင့်ခင်ဗျားတို့ဒီနေ့ဆုံးမကျင်တာကသာသနာတော်တရားဥပဒနာလို့မှတ်မနာပါဘူး။ဒါကြွယ်ပါမှတ်ကြမယ်။မနာပါဘူး။ဝိပဿနာမှမလုပ်ရသေးရင်ငါသာသနာတော်မှနေ냐တော့လေ။သာသနာနဲ့ငါနဲ့မတွေ့သေးဘူးဆိုတဲ့ဥစ္စာပတ်ထားဖို့အရေးကြီးပါလား။မနာပါဘူး။သဘောပါ။မနာပါဘူး။ဝိပဿနာသာသနာသမီးဝဟောတိဆိုတဲ့အချိန်ဝိပဿနာရှိမှုသည်သာသနာတော်မှသာလျှင်ဖြစ်နိုင်ပါတယ်ဆိုတဲ့ဥစ္စာအသင်ရှားရှိပြီးဒီကလာနေတဲ့တွေ့ကိုယ့်ကိုယ်မှအာယုန်တက်မှုကိုဒဏ္ဍာရများအာယုန်လေးတက်အောင်ငါလိုက်ရပါမလို့ဒဏ္ဍာရမှငါလင်းရအောင်နေထွက်တဲ့စီတွေ့ပါမလဲဒါမှမချာလို့ရှင်းဖြင့်တိရိစ္ဆာန်များလို့ဘယ်တရားဓမ္မလို့မျိုးတွေကတိရိစ္ဆာန်နေတော့တိရိစ္ဆာန်သေးတော့တိရိစ္ဆာန်သေးဖြစ်ရအောင်ပဲဆိုတာဖြင့်ညင်းစရာမရှိအောင်မှန်းနေတယ်လို့သုံးပြရချက်ပါဘုရားသဘောပါကြဒါဖြင့်တရားဓမ္မတို့ဘာလို့ကြားရမလဲဘုရားကလည်းလုံးမဲ့ကြံတော့လေရှေးဥစွာကလျာဏမိတ်တ္တကလျာဏကောင်းတဲ့မိတ်တ္တကဆရာလည်းဟုတ်တယ်ဆွေကမွန်းလည်းဟုတ်တယ်အဲ့ဒါရင်ရှာဘူးကွာအဲ့ဒါရင်ရှာမှအာယုန်တက်တဲ့အချိန်တွေရောက်ပါတယ်နောက်ဒီရင်သူပြောတဲ့နေ့တိုင်းလို့ဥပ္ပိခန္ဓာထဲမှာဖြစ်တဲ့ကလေးတွေတွေ့တော့မှဩနေထွက်ပေါ်ကိုဘုရားစသည်ဒီကလာငါမှလင်းရတာပါလားလို့သုံးပြချက်ရပါရှင်းရှင်းပါဘူး။ဒါဖြင့်ဓမ္မတို့သတ္တမယားလုံးကတော့ဘာများဖြစ်ခဲ့သလုံးလို့မေးလို့ရှိရင်ဖြင့်ဘာဖြစ်တယ်လို့တော့အမှန်မေဘဲတော့ဖြစ်တာမျိုးစုံဖြစ်ခဲ့တယ်ဆိုတာထားပြီးကာလမောင်းတဲ့ဘွေးမောင်းတဲ့နေမောင်းတဲ့သာသိခဲ့ရပါတယ်လို့ဆိုတာသုံးပြချက်ချပါတယ်။ရှင်းပါဘူး။ဒီတကားဒီဓမ္မကောင်းနေနဲ့လွဲကိုယ်ကျင့်ကြံမှုအကောင်းနေနဲ့လွယ်လို့ရှိရင်ငါတို့ဘာဖြစ်မှာတုံးဆိုတော့မေးလုံးကိုမမေးပါနဲ့မောင်နေမှာပဲဥပမာမဲ့ဉာဏ်မမြင်တဲ့သဘာဝတွေကမြန်တော့မမြင်သလိုပဲဒီဓမ္မရှင်ဘုရားလျှောက်သွားနေမှာပါဘုရားဘုရားကြောက်ကြရှိတယ်သူကြမှာပဲဘုရားကအဲစားမဲ့ကောင်ကလျှောက်နေတယ်သူအစားခံဖို့သွားတာပဲဘုရားကကြောက်ကြရရရှိတာလေသူကဥတ္တရာသွားရမှာကိုဗျအဲ့ဒါကြောက်ကြရရရှိတော့ဝန်ထိုးချလိုက်ပြန်လဲအဲမျက်လုံးကြီးကအလင်းမရတော့တခါသိဒီတိုင်းသွားရအဲ့ဒါကြောင့်ဒကာဓမ္မတို့ကိုယ့်ဖြစ်ဆိုလဲကိုယ်သိမှသာလဲအဖြစ်ကောင်းရှာခြင်းတည်းဆိုတာလဲမှတ်လိုက်ကြမှာမှန်ပါဘူးအဖြစ်ဆိုးကိုမှညာကထိုးထွင်းပြီးဒီကရကလမ်းပြပင်မဲ့လူမရှိလို့ချင်းကို့ဖြစ်ရတော်လာပြီလို့အောင်းမြင်နေလိမ့်မယ်မှန်ပါပါမတော်သေးတာတော်ပြီချင်းတယ်လို့ချင်းချင်းတဲ့ဓမ္မတို့အနာမသိတဲ့ဝေဒနာတွေလို့ချင်းတယ်မှန်ပါပါအနာမသိတဲ့ဝေဒနာတွေဒီကားလို့ဆိုရင်ဖြင့်သူဟာအနာကြီးကောင်းကောင်းမှအနာကြောင့်ကောင်းကောင်းမသိတော့သူစိတ်ထဲမှာအနာရှိတယ်လည်းမရှိဘူးရှိတဲ့အနာလည်းပျောက်ပြီးချင်းနေတယ်မှန်ပါပါ
အနာကမတက်ကြွသေးလို့သူကောင်းတယ်ထင်နေတာကိုအနာကတော့ရှိရဲ့ပဲအဲ့ဒီရှိရဲ့ကောနာရှိရဲ့နဲ့မှာနာရှိတယ်လို့မသိတယ်လူမမိုက်တွေကားလို့ရှင်တော့ကြာဒီနာနဲ့ပဲဝိညာဉ်ချုပ်ရတယ်မချုပ်ရဘူးဘယ်နဲ့ကြောင့်ချုပ်ရပါလိမ့်မလုံးမေးတဲ့ခါကျတော့အနာရှိတာအနာရှိတယ်လို့မသိတော့ရောအနာတက်ကြလာတော့သေဘောဝင်နေရဒီတိုင်းနဲ့နေပဲဒီမှာလည်းသာသနာ့တွင်ကိုမြန်မြန်ရောက်အောင်ဝင်ခဲ့ဆိုတဲ့တကယ်ကျွဲတော့ကိုလက်ရခေါ်နေတယ်ဓမ္မသာလည်းအာယုံလေးတက်လို့အလင်းထဲရောက်ပြီးဒီကလာကိုသွားကျင်တဲ့လမ်းဖြောင်းသွားနိုင်မှာမှန်ပါပါမြတ်လို့ရှိရင်ဗျာအမောင်းထဲကမှမွေးရတဲ့အတွက်ဝိဇ္ဇာမောင်းကြီးတွေမွေးရတဲ့အတွက်သွားမိသွားရသွားရကြာမိကြာကြာသူများပြဿနာထဲမှာစားမိစားရစားခံရဒီလိုကြီးပဲစားသိမ့်ခဲ့ရတယ်ဆိုတာသတ္တန်တရားလုံးပေါ့ဗျာမှန်ပါပါအဲဒါကြောင့်အခုချမ်းသာမှုကြမ်းမှမှုလေးကိုမကြည့်ပါနဲ့တဲ့အခုချမ်းသာကြမ်းမှဆိုတာကိုယ့်မျက်လုံးမောင်တဲ့တယ်မြင်နေတာသူပြောတာပါမှန်ပါဗျာမောင်တဲ့မှာစမ်းတွေ့တာလေသူချမ်းသာတယ်ပြောတာမှန်ပါဗျာအနှဲရလို့ချမ်းသာတယ်ပြောတာလားစမ်းမိစမ်းရစမ်းမိလို့ချမ်းသာတယ်ပြောတာလားမှန်ပါဗျာဒါကတော့အနှဲရှိတဲ့ပုဂ္ဂိုလ်မျက်စိနှာခွင်အနှဲရတဲ့ပုဂ္ဂိုလ်ကတော့ဩဒီဥစ္စာအကမ်းပြောပြောတာပါလားလို့သုံးဖြတ်ချက်ချမ်းသာမှန်ပါဗျာဘယ်လိုသုံးဖြတ်ရချက်အကမ်းပြောပြောနေတဲ့ပုဂ္ဂိုလ်အမြင်ရှိတဲ့ပုဂ္ဂိုလ်ကစဉ်းစားလိုက်တဲ့ခါကျလို့ရှင်းပြန်ဩဟုတ်ကဲ့နားကြရင်သူက၆ကြကြရောမယ်။ဒီနာကံပြောပြောနေတယ်ဟုတ်ကဲ့နားကြရခြင်း၆ကြရောမယ်ဆိုတာအမြင်သမားကတော့သိတယ်ပေါ့ဗျာ။ဒါကြောင့်ဘုန်းကြီးတွေဓမ္မတွေအကံပြောစသိမ့်ပြီးဒီကလာအမြင်တို့ရေအမြင်ရှိသောပုဂ္ဂိုလ်တွေအဖြစ်ကိုရောက်အောင်ဖြင့်ကလျာဏမိတ်တရှာပြီးဝိပဿနာလုပ်ပါလို့ဆိုတာမဟာဝကသံယုတ်ပါဠိတော်မှာသေသေးချာချာတိုက်တွန်းလို့ယနေ့စောစောပဲဒါပြောပါလေ။ရမနော်ရပါပါခိုင်းဒါပြန်ဒကာရမတို့မနေ့ကတင်္ဃာရဝသရိုသားကမေးလို့ဘုရားသခင်ကိုလိုမြတ်ကြီးကညံမပေါ်ပေါ်မှာဒီလိုဖြစ်ပါတယ်ညံကိုဒီလိုဖော်ပြီးဒီကလာညံဖုံးနေတာဖယ်လိုက်လို့ရှင်ဖြင့်ညံပေါ်လာပါတယ်ဆိုတော့ငါးချက်လည်းပြီးတော့ပါပြီးသွားရင်မှန်ပါအဲ့ဒီငါးချက်ပဲဇာရသက်ကိုဟောတာလေးကိုဒကာရမတွေယနေ့နားရတယ်မှန်ပါပါဗျာဒီငါးချက်ကဒီငါးချက်ပဲသို့သောဘုရုဟောတော်မူရင်မနဲ့ပြောမှန်ပါပါဗျာအေးသာရသအဖသပြီးမှဒီတရားနာရရှာမှန်ပါပါအဖသပြီးမှဒီတရားနာရတော့ဒကာဓမ္မတွေအဖကမသိရင်ဒီတရားနဲ့ပြည့်စပ်ပြီးမှန်ပါပါဗျာဒီတရားနဲ့တွေ့ရလံပေါက်ပြီးဒီကလာဒုက္ခသတ်သိမ့်မှာမှန်ပါပါဗျာသို့သောအဖသပြီးမှဒီတရားနာရတဲ့တွေ့တဲ့အဝိဇ္ဇမကြဘဲနဲ့အဝိဇ္ဇတဲ့ခံပေါင်းများစွာသက်သာတဲ့လောကဂုဏ်ငရဲ့ဆိုတော့အဲ့သက်သာတဲ့ငရဲကြသွားသေးတယ်ဆိုတော့ဒါရိတုဓမ္မဆိုတဲ့အတိုင်းဆောင်ပေါ်တော့ရသေးတာပေါ့မှန်ပါပါဘုရားကောင်းရဆောင်ပေါ်တော့ရပါပါဘုရားအဲဒါကြောင့်ဇာဓမ္မတွေဒီတရားကိုဝိပဿနာဉာဏ်နဲ့စဉ်းစားပြီးဒီကလာနာကြပါလို့ဆိုတာသတိပေးလိုက်တယ်နော်မှန်ပါပါဟောတော့ကိုဒါကလောဘကာမဆန္ဒနိဗ္ဗာန်ဒီကဒေါသဗျာပါဒနိဗ္ဗာန်ဒီကနှစ်ခုတွဲကခိဏမေတ္တာနိဝရဏလို့မှတ်လိုက်တာဘူးဒီကနှစ်ခုတွဲကခိဏနဲ့မေတ္တာသူတို့ကခန္ဓာကိုယ်ထဲဝင်တွဲဝင်သဘောကျဒီဘက်ကဥရိစ္ဆကုက္ကုစ္ဆဆိုတော့သူတို့လာလို့ရှိရင်တကယ်ရောက်သေးမလားဘူးနှစ်ခုကြီးလာဒီဘက်ကဝိသိကိစ္ဆနိဝရဏလို့မှတ်ထားလိုက်တော့အဲဒီနိဝရဏတရားဘယ်နှပါးရှိပါလဲအတွဲကနှစ်ခုပေါ့ဗျာသီးသန့်တရားတစ်ခုကြီးဒါကဒကာကျွဲတို့ဥလာဘူးတို့သေချာမှတ်ရတယ်နော်ဓမ္မဘုရားတဲ့တရားငါးခုချမ်းသာကိုတားတဲ့တရားငါးခုဘယ်လိုမှတ်ကြလဲချမ်းသာကိုတားတဲ့တရားငါးခုချမ်းသာတားတယ်ဆိုတာကမညံဖွညာနိဗ္ဗာန်ကိုတားတဲ့တရားငါးခုဒါရီတရားဓမ္မတွေသာနဲ့မှာအချိုးကျလက်ပတ်နဲ့ဝင်နေကြမယ်ဆိုလို့ရှိရင်ဖြင့်ဘေကကာလမှာချမ်းသာတဲ့ချမ်းသာမှန်တော့ဖြင့်ရရမယ်မဟုတ်ဘူးဆိုတဲ့ဥစ္စာတကယ်ကျေသေးချာဖတ်ပါဘုရားဒီငါ့ဦးအလက်ကြဝင်နေတာကိုမဖယ်ရမရှင်းတတ်ဘူးဆိုလို့ရှိရင်ဖြင့်သူတို့ကတော့ပြန်လာတော့မှာဘုရားလာခဲ့တော့ဖယ်နည်းရှင်းနည်းကိုလည်းမသိပါဘူးဆိုလို့ရှိရင်သူတို့စီမံလို့ခံရမယ်ဘုရားသူတို့ကပဲလို့စီမံလို့ဆိုတော့သူတို့တခုစားလာလို့ရှိရင်ပြိဿမှုပဲစားတာပဲဘုရားအဲသူဖယ်တော့နိုင်တော့မဖယ်နိုင်ရင်ဖြင့်
ူသူနဲ့ပတ်သက်တဲ့သူအကြောင်းလို့ပြီးသူတို့မိတ်ဆွေတွေဆိုတော့အကျိုးတွေလှည့်ပြီးပေးသွားဥမာကမ္မသန္တာနိဗ္ဗာန်ဆိုတော့မနေ့ကဟောခဲ့တယ်လောဘဒေါသမဖယ်တတ်တော့ပါဘူးဆိုလို့ရှိရင်တဏှာဥပါဒကံဇာတိစရာမရဏဥပအောင်တွားရမလားမတွားရမဖယ်နေဖယ်ပြလိုက်မယ်ဆိုလို့ရှိပါလို့ရှိရင်လည်းလောဘချုပ်သွားလို့ရှိရင်ဖြင့်တဏှာချုပ်သွားတာအသေးပဲကတဏှာချုပ်သွားသောကြောင့်လောဘတဏှာပဲကိုဥပါဒချုပ်ကံချုပ်ပြီးဇာတိစရာမရဏချုပ်ဖယ်ရတဲ့ပုဂ္ဂိုလ်ချုပ်မှာမဖယ်ရတဲ့ပုဂ္ဂိုလ်မှာချက်မှာပဲဖယ်ရတဲ့ပုဂ္ဂိုလ်မှာမဖယ်ရတဲ့ပုဂ္ဂိုလ်မှာချက်မှာပဲဆိုတော့သေချာမှတ်ပြီးဒီကရဏနိစ္စဒကာဓမ္မတွေကတည်ပြီးသားဖြစ်နေပါပြီ။ဒါရင်လည်းဆိုတော့မနေ့ကသင်္ဃာရောဟောတော့ယနေ့တော့ပြန်ဇာရတ်ကြတော့ဖယ်ရတာဒီတရားပဲအပြစ်ကြီးပုံပဲဒကာအောင်ကြီးသေချာဟောပြန်ဣနံဝိယကာမဆန္တောလောဘလောဘလောဘဆိုတဲ့ကာမဆန္တောဣနံဝိယကျွေးတင်နေတဲ့ပုဂ္ဂိုလ်နဲ့တူ၏လောဘခန္ဓာကိုယ်ရဲ့ရောက်လာရင်ဘာနဲ့တူကြလဲသေသေးချာချာမှတ်ပါလောဘခန္ဓာကိုယ်ရဲ့ရောက်လာရင်ကျွေးတင်နေတဲ့ပုဂ္ဂိုလ်ပဲကျွေးတင်နေတဲ့ပုဂ္ဂိုလ်မှာဖြင့်အာရုံလည်းမရှိဘူးစိတ်လည်းမချမ်းသာအာရုံသိပါဘူးစိတ်ကအဲ့လိုစားလို့ကောင်းနိုင်မလားကောင်းပါဘူးအဲသူသာရောက်လာမယ်ဆိုဇာတာတဲ့ဘုရားသခင်ကိုရမေကြီးကမင်းတော့ကျွေးတင်တဲ့ပုဂ္ဂိုလ်နဲ့တူသွားပြီဘာနဲ့တူသွားပြီကျွေးတင်တဲ့ပုဂ္ဂိုလ်နဲ့တူသွားပြီတရားဓမ္မကဂိုင်းကိုကိုယ်တိုင်ကျွေးတင်တဲ့သူတဲ့ပုဂ္ဂိုလ်နဲ့တူမတူတရားကျွေးတရားတူဘောင်းလို့လာဘူးလို့စဉ်းစားတာကျွေးတင်တဲ့ပုဂ္ဂိုလ်နဲ့တူတယ်မတူတယ်ဆိုတော့ဥမာအိမ်အောင်ကြလိုက်ပါလေဆိုတော့ဇမမတယောက်ရလာငယ်သူကလည်းပေါင်းတင်လို့သားလေးသမီးလေးတွေထွန်ကားမိုးဖွားလာတဲ့ထားပါလားယောက်ျားလုပ်တဲ့ပုဂ္ဂိုလ်မှာတဲ့သူတို့ဝါကိုသူတို့လှကိုသူတို့လူချင်းတူတူဖြစ်ဖို့အရှာမဆွဲရဆွဲရအရှာထွက်တာလည်းထွက်ပါတော့အရှာကျွက်ပေးဒီကလာဘ ᱹ ရုကိုထိုးအပ်ရကြုံရတဲ့ပစ္စည်းကိုကျွေးရှင်နေပေးကြကဒါစားကြကွာဒါဝတ်ကြကွာသဘောကျအင်းဒါစားကြဒါဝတ်ကြဒီလိုနေကြဒီလိုထိုင်ကြဒါကလောဘလည်းစားအတွက်ဒါကအပေါ်ရေကြီးတွေအတွက်အင်းဒါကဒီကဘူလာပြန်လို့ရှိရင်ကစိန်စသဖြင့်တို့အတွက်ဒါကသေနေရင်းသွားပေးဒီကလာကျွေးရှင်ကျွေးဆပ်ဖို့တွားရှာရပြန်လာတော့ဖတ်ရဖတ်ရနေရင်ကြီးယူသွားလိုက်တာကဘာပါလိမ့်အဲကျွေးဆပ်ဖို့အရှာထွက်တယ်ပြန်လာတဲ့အခါကျတော့ကိုယ်လည်းကျန်တရားမှမရှိဘဲနဲ့သူတို့ကိုထိုးအပ်ပြီးကြလာဟောတာကစားဖို့ဒါကဝတ်ဖို့ဒါကအမြင်နဲ့ကြွယ်ကွန်းဆောင်ဖို့ဒါကအမြတ်တို့ကြီးဆောင်ဖို့အစရှိတည်နဲ့သူတို့ဒါကဝတ်ဖို့စားဖို့တွေထိုးအပ်လိုက်ရပြန်တော့ဒီမှာသင်လားအသွာသမားမှာတဲ့စဉ်းစားကြည့်ကြမှာကျွေးရှင်လို့ပြန်ဆက်ရတယ်မှန်ပါဗျာဘာဖြစ်လို့ကျွေးရှင်ပါဗျာပြန်ဆက်တာကဟောဒီကျွေးမျိုးကသားတဲ့နဲ့ကြည်တဲ့ကျွေးမျိုးလားမသိမချင်းဆက်တဲ့ကျွေးမျိုးလားဆိုတဲ့ဥစ္စာကိုလည်းဥစ္စာကိုယ့်ကိုယ်ကိုကဲခတ်ရသေးမှန်ပါဗျာကြကြောပါတယ်ဗျာမသိမချင်းဆက်ရတဲ့ကျွေးအောမပင်ဆင်းစားရကျွေးဆိုလို့ရှိရင်ဖြင့်သေတော့ပြေသွားသလားလို့တခါမေးပြန်တော့လဲဆက်ခြင်းရဲ့တန်းလန်းနဲ့ခေါင်းနဲ့ဝင်ရဟောပရမတ်စားရငါတို့ကတော့ငါ့ကျွေးငါရှားကျွေးနေတာအခုတော့ပြန်ခြေလိုလက်တို့နဲ့အင်းသားငယ်သမီးငယ်နဲ့အင်းငါကလည်းလည်းပြေပြေမရှိကြနဲ့ဆိုပြီးတော့တစ်သက်လုံးနဲ့ကျွေးဆက်ပြီးဒီကလာဆက်သွားသေးတယ်ကျွေးဆက်လို့မဝဘဲနဲ့လေသေသွားတယ်လဲဆိုးပါဟုတ်ပါဘူးကျွေးကနေတိုင်းကောဟုတ်ပါဘူးဝသွားတယ်ဟုတ်ပါဘူးမဝဘဲနဲ့လေသေသွားတယ်လို့ဆိုတဲ့ဖြင့်ပထမကကျွေးရှိတဲ့ပုဂ္ဂိုလ်ဟုတ်ပါဘူးနောက်ကြတော့ကျွေးဆက်လို့မပြေဘဲနဲ့သေသွားတယ်ဆိုတဲ့အခဲလေးရောက်ပေါ်တယ်ရောက်ပါဘူးခင်ဗျာသေခြင်းဆိုးပေါ့ဗျာဟုတ်ပါဘူးနေခြင်းဆိုးကတသက်လုံးသေးသွားပြီဒီကရကျွေးဆက်ဖို့ရှာမ
ညံ့နေအိမ်ပြန်အဲ့ဒွေးရှင်နေပြန်အဲ့သားတို့ကဘယ်လောက်သမီးတို့ကဘယ်လောက်ပြင်းမိန်းမတို့ကဘယ်လောက်ဒီလိုမနေဘူးလားမနေပါဘူးအဲဒါကြောင့်နေတိုင်းသွားလာနေတာဘာရှာထွက်တာပါလဲမနေပါဘူးဒွေးစားဖို့အရှာထွက်တယ်လို့စဉ်းစားလိုက်စမ်းပါမနေပါဘူးဘာလောက်ကြပါလဲမနေပါဘူးအဲညနေကျတော့ဘ누구အရပါလဲမနေပါဘူးမနေ့ကျတော့ဒီပုဂ္ဂိုလ်ဘာလို့ပြန်ပါလဲသိစားပါဘူးသိစားဖို့ပဲရှာခွဲရညနေဘာလို့ပြန်သိစားပါဘူးလောဘတက်ပြီလောဘဆိုတာအေးတော့သူသာကိန်းလို့ရှိရင်ကျွေးရှာကျွေးရှာဖို့ကျွေးစားဖို့အရှာထွက်တာရဲ့ကျွေးဆက်တာရဲ့ဒီနှလုံးကလောက်တယ်ကိုကတော့အငတ်ခံမိုက်တာပဲဟိကိုကတော့ဘာလဲလို့ငတ်ခံမိုက်တာဘာမှမလုပ်ဘူးလုံးလုံးမကြီးလားဘုရားဘုရားဘုရားမိမတွေသားတွေမိတွေကကောင်းမမောလှုပ်ရှင်တယ်ကြွားရှင်တယ်မောရှင်တယ်ဘုနဲ့မတန်တာကိုဝေရှင်ချမ်းရှင်တယ်ဆိုတာတောင်မှအေးငါလည်းမောလာပြီမင်းတို့ကသိပြီခါလာမဖြုံးနဲ့သိလည်းမရှာနိုင်တော့ဘူးဆိုတာကိုပဇတ်တော်ကိုထွက်လာဒီတွေကကျွတ်တင်နေလို့ဆိုတဲ့အိဗေကသေးချင်သေးပါဘူး။ဒါကောင်ဒီကနေမထုတ်ဘူးလား။ဟုတ်ပါပါဘူး။သိမလို့ကြတာသိမလို့ကြနေရင်နောက်ပိုင်းကလည်းကြည့်ပြီးလုပ်ကြပါဆိုတော့ပြေးတော့ပြေးလိုက်ရပြီ။မှန်ပါပါ။အဲဒီပြေးလိုက်တဲ့အထက်ကကြည့်လုပ်ကြပါအောင်ဆိုတာလည်းကြောင်းပါရတယ်။ကြောင်းပါပါ။ဘယ်လိုကြောင်းပါရသရောမေးတော့ငါအရင်တော့မရှာနိုင်တော့ဘူးမဆတ်နိုင်တော့ဘူး။မှန်ပါပါ။အဲ့ဒီလေကြီးလာပြီ။ဒါမဆတ်ဘူးပြောတာမဟုတ်ဘူးအရင်တော့မဆတ်နိုင်တော့ဘူးပြောတာ။ကဲကွာငါတော့ပန်းလာပြီကွာနေတိုင်းကျွေးချက်ထွေးရတယ်မနောညနေပြန်ဆားရတယ်နေတိုင်းကျွေးချက်ထွေးရတယ်မင်းညနေပြန်ဆားရတယ်တော့ဆင်းရတဲ့ဘုရားထောင်ကြတယ်လို့ဆိုတော့မဆင်းရဘူးဒီမှာထောင်ပြမဲ့ပန်နေတဲ့ပုဂ္ဂိုလ်ဟာဒီကာမဆန္ဒနိဝရဏဆိုတဲ့ဒနာကဒနာတရားရှိနေတော့ကျွေးဆက်နေရတဲ့လူဟာပြီးသေးရဲ့မပြီးတော့ပြင်းသလားလို့မေးတဲ့အခါကျလို့ရှိရင်ဘုရားမှန်းမလားမှတော့ဆိုရင်နေတဲ့ဆိုတော့တော်တော်ကျွေးတင်ကြီးနေတဲ့ပုဂ္ဂိုလ်မျိုးဒီစိတ်ကူးပေါ်တာပဲမှန်ပါပါဘယ်နဲ့ဆိုကြလဲလွန်လာကြည့်လားခဲကျွေးကိုအကြောင်းသိဘူးလားမှန်ပါပါတခါသက်ကောသိပါရှင်ဘယ်လိုသိတာလဲကျွေးတင်ကြီးမသိရောက်ကြကြီးပါလားဒကာဓမ္မတို့ဟောကိုကိုအကြောင်းကိုသိဘူးလားသိပါပါဒါကြောင့်ခင်ဗျားတို့ကအိမ်ကြတော့ဘဝမြင့်ပြီးခါလာကျွေးဆက်နေရတဲ့လူကငါမရှိသေးလိမ့်မယ်များပြောလိုက်ပြီမှန်ပါပါအမှန်အပါဗျာကျုပ်ကငါမရှိသေးလိမ့်မယ်ဆိုတော့ကျွန်တော်ပြောမင်းတို့ခဲ့မယ်ပြောတာဘယ်လိုပြောတာပါလဲကျွေးဆက်မယ်လူကဘိုင်းနေလဲမင်းတို့ကိုယ်ကိုကျွန်းနေမယ်လို့ပြောတာကျွန်းကျွားနဲ့ကျွားလိုက်ပြီမှန်ပါပါဒါကကျွန်းဘာကျွန်းကျွားပြက်တယ်အများကြီးရှိရဲ့ရှိပါဘူး။တော့သာကြည့်လာကြတယ်ကျက်တယ်နေတာပါဇက်ကထွက်နေတယ်ဆိုတော့ဥပါဝင်သွားပြီ။ဆွတ်ဘူးကြသလား။မှန်ပါဘူး။ဆွတ်ဘူးတယ်တခါကျရမျိုးမနေနဲ့။ရှိပြီလား။မျိုးမနေနဲ့မျိုးမနေနဲ့ဒီဥစ္စာတွေအားလုံးဟာအိမ်မှာလူကြီးသူမရဲ့လို့တခါလဲမနေ့ကျွေးချယ်ဆိုညနေကျွေးဆက်တဲ့ပုဂ္ဂိုလ်ဖြူသေးမှာဖြင့်ဘုရားသုံးကြုံကြီးနေလို့ရှိရင်ငါရှိသေးလိမ့်မယ်ကလာသေး။မှန်ပါဘူး။နာလို့ဆက်မဲ့လူလာမှာမဟုတ်ဘူးပြောတာမှန်ပါဗျာနာကျွန်ကြီးတင့်နံပါတ်တဲ့ကွဲဟလို့ပြောတာမှန်ပါဗျာအမလေးကြောက်ကြည့်ပါတာရင်းမိမလားအမလေးဒါကြောင့်လောဘဆိုတဲ့တရားရှိနေလို့ရှင်ကျွေးဆက်လို့မပြီးအောင်ခိုင်းစေတတ်တဲ့တရားလို့ဘုရားကသာရသဟောတာပါဣနံဝိယကာမဆန္ဒကာမဆန္ဒကာမဆန္ဒဆိုတဲ့လောဘရှိတဲ့ပုဂ္ဂိုလ်ဣနံဝိယကျွေးတင်တဲ့ပုဂ္ဂိုလ်နဲ့တူကြီးတယ်မှန်ပါဗျာမနေ့ကျွေးချာထွက်ဒေသဖို့အရှာထွက်တယ်ညနေပါလို့တို့ကျွေးဆက်တဲ့လူကဟိုကနေပြီးကလာများများဆက်တလောက်ကိုပို့ပြီးသုံးလိုက်တဲ့အခါကျတော့ချင်းကိုကကျွန်စိတ်ပေါက်လာသေးတယ်ကျွန်စိတ်ပေါက်ဘူးလားကြည့်လို့ကြကြည့်လို့ကြဆိုတာဘုရားပြောတာတခင်ကပြောတာလားကျွန်ကပြောတာငါမရှိသေးလိမ့်မယ်ဆိုပြီးကြွားလုံးထုတ်တာလားတခင်ကထုတ်တာလားကျွန်ကထုတ်တာလားဒါလည်းမရိပ်မိပါဘူးခင်ဗျားတို့မရိပ်ဘူးငါ့ရင်ငါအခြေဆုံးငါမိုက်ဆုံးလို့ရိတ်ကုန်မရိပ်ဘူးရိပ်နေရလားအမလီလွန်လာကြီးလားခင်ဗျားတို့ဆိုဘူးမတဲထုတ်ပေါ်ပြောတာတောင်မှခင်ဗျားတို့ကခပ်ပြုံးပြုံးမရှိသေးတယ်သဘောပါကြဒါရင်ဘုရားဟောတာတကယ်ကျွယ်လွဲသလားလွဲပါဘူးခင်ဗျာ
ဒိုင်းဒီကနေရံကွာနေမန္တလေးမန္တလေးကနေရံကွာဘာလို့ကြာတာတော့ဒီသားလေးလေးမြန်နေတဲ့မောဒကားလေးနဲ့ဘာလို့ကြာတာတော့လို့မေးလို့ချင်းဒကာသေးဖြေတခုလေးထွက်တော့ဘယ်လိုထွက်ပါလဲကြားလာတဲ့အခါကြားတဲ့အခါကြားလို့ရှိရင်ဆက်စရာများလာရင်အမပြုံးမြန်နေလိုက်သေးတယ်ဆက်စရာများလာလို့ရှိရင်ဆက်စရာများများပါလာရင်ဒကာကျွဲတော့ပြုံးလိုက်သေးတယ်ဟေးဒီကသွားကျုံနဲ့တကွာသွားကျုံနဲ့တယ်လို့ပြုံးလိုက်သေးတယ်သတ်ရနေလာတဲ့ခါကြလို့ချင်းအင်္ဂါမျက်စိမျက်နှာတွေကလည်းကြည့်ရတာတွေကတော့ကိုယ်ခင်မိသားဖြစ်နေတော့သတ်စရာနေလို့ချင်းဖြင့်သွားတော့သွားတာပဲအကြောင်းကမညီညီဘူးမင်းတို့ကံထမရဲ့ကိုယ်ကောကံကုန်မပါဘူးကိုယ်ကံကုန်ပါကိုယ်ကျွန်သက်သက်ကိုယ်ကံကုန်မတဲ့နိုင်တော့ဘူးရိမ့်နေပါလားအမလေးကြောက်စရာကြီးပါလားတကယ်ဓမ္မတို့ရိမ့်နေပြီမဟုတ်လားဒါကတကယ်သိရင်မနေ့ကတရားနဲ့မတူဘူးဒီဥစ္စာကသူတလုံးရှိနေလို့ရှိရင်ဖြင့်တဲ့ကျွေးတင်နေတဲ့ပုဂ္ဂိုလ်အစ်စ်ဖြစ်ရပါတယ်ဆိုတော့ဘုရားကသိအောင်လို့ဥပါဝဟောတာပါဘုရားကဲမှန်တော့မှန်ရတယ်လေသင်ရှင်ရဲ့ကဘာသိကာလပတ်လုံးဖြည့်ဆည်းဖို့လို့ရတယ်သဗ္ဗေဉာဏ်ဉာဏ်တော်နဲ့ကြည့်လိုက်တဲ့ခါကျတော့ဘုရားလူကဒီတော်ဒီကလူကဟိုးတော်ဘာလို့ကြတာဘာလို့လဲဆိုတော့ဘုရားကမြင်တော့ဘုရားခင်ကျွေးမင်ကျွေးဆက်ဖို့ပါလေခင်လုံးဘုရားသမီးလေခင်လုံးဘုရားခင်လုံးဘုရားတော့ခင်လုံးဘုရားဖြစ်လာတာပေါ့အဲ့ဒီကဲတော့ဖြစ်လာတော့ဆတ်လို့ကိုပြီးရလားမပြီးပါဘူးဗျာဒါကြောင့်ဒီတဲ့ကပဲကျွန်ကကျွန်စုတောင်းလိုက်တယ်ငါတော့ကြောက်မှရဘာပူစရာရှိရောဟောက်ခွာကြသွားတော့အတော်ဆုံးသွားပြီငါတော့ကြောက်မှရတကယ်ကျော်တော့ကျွာလုံးကထုတ်လိုက်သေးတယ်မထုတ်ဘူးလားအေးငါတော့မေတ္တာဝိုင်းပို့ကြကွာဒါမှယုံနိုင်ပါဆိုနွားစုတောင်းတယ်ကြာတယ်အတော့ကိုဆိုနေတယ်မဆိုဘူးလားတရားတော်မှာအဲလောက်တောင်ပဲတဲ့ဒီဥစ္စာလောဘအကြောင်းကောင်းကောင်းမသိခဲ့တဲ့အတွက်ကိုယ်ကိုယ်တိုင်နွားစုတောင်းတာတောင်းမှာတောင်းမှမသိဘူးဒါကြောင့်ဒီတိုင်းမင်းတို့ငါငါတော့ကြမ်းမှန်မင်းတို့ဘာပူဇော်ရှိတုံများအားများပေးလိမ့်မယ်ပေးမိကြလားပေးမိပါဘာစုပါလဲဘာစုပါလဲအမလေးကြောက်စရာကြီးပါလားခင်ဗျားတို့ဂျုံမပေါက်တာဓမဲကြတော့သိပြီလားအာတို့ဆရာသမားကတို့သိပြောတာပဲလို့ခင်ဗျားနဲ့ထင်လိုက်မဖြစ်စင်ကြီးတဲ့ဆိုတယ်မဟုတ်ပါဘူးဖြစ်စင်ကြီးတဲ့ဆိုတယ်လို့မှတ်ပါဦးပါဦးညာနွားကတကယ်မမလို့ပါဇက်ကသွားရည်ရေယိုကြပြီးကလာနေတယ်ကနွားမှဘူးလေဒီနွားကိုတဖို့တည်းမထက်နဲ့ဆိုတဲ့ဘူးအမြင်ကြည့်ပြီးပါသေးတယ်ဒီကခေါင်းကိုက်ပြင်မဲ့ခေါင်းကိုက်လေးဆောင်ပြီးသွားတယ်လေနာပဲမဲ့ဘုမဘယ်တော့မှသဘောနဲ့ကိုမပြတ်တော့ပါဘူးပြတ်ပါဘူးပြတ်သေးရဲ့လားပြတ်ပါဘူးအမေဒီကကျွဲဒီလောက်မိုက်ခဲ့တာတွေကရိမ့်မိကြဘူးရိမ့်မိပါဘူးဒါဘုရုတ္တတိထင်ကြတယ်ကာမသန္တာနိဝရဏဆိုတဲ့လောဘသတ္တိဒီကတိဘုရားဟောဘုရုတ္တတိပါလေပေါ်ကြအဲ့ဒါဂုရေတိပဲဒီကဓမ္မတို့ဒီဆရာတော်ကမကောင်းတာပါ။ဖော်တော်ထုတ်ပြီးမပြောလို့ရှိရင်ဖြင့်ခင်ဗျားတို့ကသွားကျွတ်နဲ့တယ်လို့ပြောလိုက်ပြီ။ပြောပါဘူး။ကိုယ်ကျွတ်နဲ့တာလား။သွားကျွတ်နဲ့တယ်ဆိုတော့ကိုယ်ကလွတ်လပ်ရရသွားတာလား။ဟုတ်လား။ဒကာဓမ္မတို့ကျွန်ခံရရလို့ဟင်ကျွန်လို့လက်ကပြည့်စုံရခဲ့တာကိုသူပြောတာလား။ဒါပြောတာဗျသူက၄ဘာရောက်ကြောင်းတရားကောင်းသူဒီကျုပ်ဖြင့်လွတ်လပ်ရရပြီလို့ပြောတာလားတွေးဆဆရာများများရတာနဲ့တွေးရှင်ကြည်သာတာကိုကျင့်တတ်တာလားဟာလွန်လွန်နဲ့ခင်ဗျားတို့ဆိုလွန်လွန်မလားလွန်လွန်ပါဗျာဒါကြွေးရင်းမိလားရင်းမိပါဗျာရင်းမိရင်ဘယ်နဲ့လုံးမခဲမသွားဘူးကွာမချဘူးကွာပြေပါတော့လားဗျာအထုံလေးကပါနေသေးတယ်ဘာကြောင့်မလဲညွန်ပေးဖို့လိုနေတယ်ဘာကြောင့်မလဲကျွန်းတုံဆုံးနေတာရိမ့်မိမလားအမလေးတရားဓမ္မဒါပြန်ဒီလောဘမသေးတွေ့ဒီတွေ့ဆက်တဲ့ကျွန်ဒီကားလို့ဆိုလို့ရှိရင်ဖြင့်သတ်သိမ့်နိုင်မှာသိနေပါဘူးဒါပြန်ဒီလောဘကိုခင်ဗျားတို့မတတ်ရင်ဖြစ်ကုန်မဖြစ်ဘူးဒီလောဘကစဉ်းစားကြည့်ပါဘာတဲ့တရားဓမ္မတို့တွေ့ဆက်ဖို့ပေါ်လာတာသဘောကြ။ဘောသာသမီးလေးတယောက်တို့လာပြန်လို့ရှိရင်ဥရဏတောင်ဘောဘာကူရဲ့ရှိတယ်။မှန်ပါပါဘုရား။အာကျေးဇူးသမားအတော်ရဲ့။ရဲပါဘုရား။မရဲဘူးလား။ရဲပါဘုရား။သာသမီးလေးကသင်ရတော့အိမ်တော်ကြပြန်တော့သမက်ကလေးကရောင်ချာချာနဲ့တွေ့ပြန်တယ်။မှန်ပါပါ။အာရှိပါစီလေသူတို့ကြောက်ကြနေပြီးတာပဲ။တို့ရှိဆုံးတော့ပူဇော်မျိုးပါဘူး။မှန်ပါပါဘုရား
လွန်လွန်ပါဗျာဘယ်တော့ဆက်နိုင်အောင်မဲခင်ဗျားတို့အတော့ကိုပဲကိုကိုကိုကျုံကုန်ယူတဲ့လူတွေထဲမှာအပါဝင်ဖြစ်နေတယ်တကယ်သိရမှန်ပါဗျာမပါဘူးလားပါပါဗျာဒါဘုရုတ္တိပေါ်ကြဘုရုပါလိမ့်မယ်လောဘတ္တိကာမသဏ္ဍာန်និဝရဏဤဆွမ်းရည်တ္တိဆိုတာပေါ်လားဒါဖြင့်သိဏဝိယကာမသဏ္ဍောလို့ဖရာကဇာသဟောလိုက်တယ်ကာမသဏ္ဍောကာမသဏ္ဍဆိုတဲ့လောဘကဣဏဝိယတ္တဝသဏ္ဍနဲ့ကိန်းပြီးရှိတော့ကျွတ်တင်နေတဲ့ပုဂ္ဂိုလ်နဲ့တူ í กว่าသဘောပါကြတကယ်လုံးသားကြုံမရကြုံနဲ့ရသည်သူတို့ထိုးအပ်ပြီးဆက်နေတာလေတပုတ်မဲ့ခန္ဓာကြုံခန်းနေတာကောခင်ဗျားတို့ပါကငွားတော့ဒီလောက်မသက်သက်ပါစရာအကွက်ပါပါသေးတယ်ကိုယ်ကိုယ်ခန္ဓာကြုံခံရတာကတမျိုးကိုယ်ခန္ဓာခင်းလို့လေခန္ဓာဘဝတွေကြုံခံရတာကခန္ဓာဘဝတွေကလည်းကိုယ်ကမွေးဖွားတဲ့ခန္ဓာဘဝတွေအဲ့ဒီခန္ဓာဘဝတွေကဆက်ဘဝလာတာလေဒီဘိုးကြီးဘွားကြီးကဘာလို့ ਆ ဗျာအမွေလေးများမပေးရခဲ့ရပါစိုးလို့တောင်းမှဟင်သူ့နိုင်တယ်များသူ့ ਆ သေးတယ်ကိုချင်းသိုးရှာပြီးတော့မသူ့ ਆ ဘူးလားမတော်များဆဲနေရမလားလို့တောက်စီကကောင်းလိုက်တဲ့ဖြစ်ချင်းတကယ်ကျွဲသဘောပါလားဒါပြန်သူကိန်းတွေကာလပါလုံးကျွတ်တွေတွေကားလို့ရှင်ကျွေးတင်နေတဲ့ပုဂ္ဂိုလ်အဖြစ်မှလွတ်ပါမလားမလွတ်ပါဘူးဗျာဒါပြန်ခင်တုံးကျွေးစာသေတော့မကျင်တာပွင့်နဲ့အပေသွားမှန်ပါဗျာခင်တုံးတော့ဘာလုပ်ကြလဲအဲခင်တုံးကျွေးစာသေတော့ကျွေးစာကကျင်တော့ပြီသေသွားသလားမကျင်တော့ဘယ်နဲ့သေသွားလဲမကျင်တော့ဘယ်နဲ့သေတော့ဒေါသနဲ့သေတယ်ဒေါသနဲ့သေတော့တိရိစ္ဆာန်မုံသွားဩကျွန်လက်ဆက်ခဲ့ရသေးတယ်လူစင်းစိတ်ကလည်းတိရိစ္ဆာန်ဖြစ်ရသေးတယ်ဆိုတော့ခင်ဗျားတို့ဟာလူတွေလူတွေတုန်းကလည်းဂုံမတက်ခဲ့ဘူးဟိုကြတော့ဂုံပြက်ကုန်တိရိစ္ဆာန်ကိုဖြစ်သွားပြီတခါကျဘယ်ဟာကြိုက်တုန်းကျွန်ဘဝပဲကြိုက်သလားတိရိစ္ဆာန်ဘဝပဲကြိုက်သလားဟုတ်ကလားသိလို့ပြောကြအောင်သိလို့ပြောကြအောင်ကျွန်ဘဝကြိုက်သလားတိရိစ္ဆာန်ဘဝကြိုက်သလားဆိုတော့အခုတိုင်းတော့ဖြင့်ကျွန်ဘဝမကြိုက်ပါဘူးဆိုတော့လည်းဥပါအောင်အပန်ထွက်မှာပဲတရိစ္ဆာန်ဖြစ်ရမယ်ဆိုတော့မကြိုက်ဘူးပြောမှာပဲအိကျလှုပ်ရှားကြင်ကြရှိတော့ငါကောင်းပါမယ်လေကလာလိမ့်မယ်ဘာဖြစ်တာလဲကျွန်စိတ်ပြန်ပေါက်သဘောကျညနေမင်းမတွေကမရင်မြန်နဲ့ခေစီတွင်းကြဘာဖြစ်ဘူးကိုကိုရင်သွားလိုက်တာအေးတယ်ကိုကိုရင်သွားတော့မြင်းလာငါသွားတော့ခေးပေါက်ပြီးခါရကဲလူကျင်နာရကဲပြောကျင်နာပြောခဲ့ရတယ်နောင်ရေးဘလို့သက်သာသွားတယ်။နင်တို့ကစိတ်ချမ်းသာရဘူးလား။အမှန်တည်းကစကားမရသေး၊ငွေမရလို့ရှိရင်လည်းစိတ်ချမ်းသာမှုနဲ့ပြန်ဆက်။ရှင်းမှဖြစ်ရတယ်။ဘယ်တော့တကားတဲ့။ပေါ်ကြပါဘူး။ဒါအစောကဟောတာပါတကားကျွဲရ။တည်လဲနဲ့နဲပါလား။နဲပါဘူး။အမှန်နဲ့နဲတယ်။အဲ့တော့တရားဓမ္မတို့ဒီလောကဆိုးကျုပ်ပေးသလားကောင်းကျုပ်ပေးသလားဆိုတာအခုတရားဟောကြည့်တော့မှပဲပေါ်လာကြတော့ဘာလို့ဒီရှင်တော့လဲကြုံပြောင်းဆိုးကျုပ်ပေးသေတော့တိရစ္ဆာန်ပြောင်းဆိုးကျုပ်ပေးဥပါအောင်ဒီခုဘယ်ဟာမဲချယူမလဲဘယ်ဟာမှမရခြင်းဘူးရိပ်မိဗလားဘယ်ဟာမှမရခြင်းလို့ချင်းကြုံခြင်းကလွတ်ကင်းအောင်လုပ်ရတယ်ဘယ်လိုလုပ်ရမလဲဒါပြန်သူ့တိုင်ရင်ခင်ဗျားတို့ဘာလို့မှမခင်တဲ့အတွက်ကိုယ့်ကိုယ်လည်းမခင်တဲ့အတွက်ကိုယ့်ကိုယ်အတွက်လည်းလွတ်သွားတယ်ကိုယ့်ကိုယ်မှမခင်တဲ့ပုဂ္ဂိုလ်ဖြစ်လေတော့ကြောင့်ကိုသားသမီးဟာလည်းမရှိနိုင်တော့ဘူးရှိနိုင်ပါ့မလားဒါကြတဲ့ဒီကြံစင်းကရောလွတ်ကင်းသွားတယ်ဒါကြောင့်ဘုရားသခင်ကိုရမေကြီးကသမှုရိယသစ္စာရည်ဟူသောမင်းတို့ဒီကားလို့ဆိုရင်ဖြင့်ဒီတရားကိုသာပယ်လိုက်ရင်និရောဓသစ္စာမျက်မှောက်ပြုနိုင်ပါရဲ့ကွာဆိုတာဥပါအောင်ဟောတဲ့ဟောတဲ့ပေါ်ရသမုဒိယသစ္စာကိုသာပယ်ကြသမဏိယောရသစ္စာဆိုတဲ့ဒုက္ခခသိဉ္စင်းနဲ့နိဗ္ဗာန်မရောက်မရှိပါဘူးကွဆိုတဲ့ဥစ္စာများ။တန်ရုပ်တရားလုံးမှာဒီတိုင်းကြီးပါတာပဲ။သမုဒိယသစ္စာကပယ်နိုင်ကြတဲ့သစ္စာတွေကုန်ဒုက္ခသစ္စာလည်းပယ်ချနိုင်တယ်ပဲ။နိယောရသစ္စာကိုလည်းကိုယ်ကိုယ်ရင်ရောက်တော့တာပဲ။သဘောကျ။ဒါဖြင့်ဓမ္မတို့ဒီသမုဒိယသစ္စာကိုလည်းအလုံးမလုံးလို့ရှိရင်တော့ဖြင့်ဘယ်နည်းနဲ့မှထွက်ပြေးလိမ့်မယ်ဆိုတာတော့မောင်းမင်းနဲ့သူအောင်းတွေကာရပါရမီကိုယ်ကြံတဘောက်ကြီးဖြစ်မှာပဲရှင်းမလားရှင်းပါဗျာအခုတော့ဒကာဓမ္မတွေကဘယ်လိုဖြစ်နေတော့ဟိုရင်ကလည်းယောက်ျားကောင်းတော့
ဘယ်ငါမင်းမကောင်းဆောင်ဒီလိုပဲရှားပြီးဒီကလာနေကြတော့ဘုရင်ကလည်းဆုံးလုံးကဒီဘယ်ငါလည်းဆုံးလုံးမဆိုတော့အချက်ကိုမရှိသူလည်းကြုံမယ်ငါလည်းကြုံမယ်လို့ပြောသိသေးရဲ့မသိတော့ကျွန်းနေရဘယ်နဲ့ပြန်ဒီအိမ်မှာရောက်ကြကောင်းဆောင်ဆိုတော့အင်းကျွန်းကလည်းဥပါုံနဲ့ခေါင်းဆောင်ဖြစ်နားမလဲပဲကွာဘုရင်ကမိမအခြေခြေလေးလေးရှိတယ်ဆိုတော့မိမကောင်းဆောင်နေပြန်တော့ကျွံရလို့သူသိသေးရလားဒါကြောင့်ဘုရင်ကကျွံကြွားတယ်အများကြီးလာတယ်မလာဘူးလားအေးဒါကြောင့်တရားဓမ္မတို့ညာမပွင့်သေးသေးကာလပတ်လုံးဖြင့်ကိုယ့်ကိုယ်ကိုသမှုရိယသစ္စာကျွံစိတ်ပေါက်နေတာကိုကိုယ်ပိုင်ညာနဲ့တော့ပြန်မသိပါဘူးဒါဖြင့်ဒီတရားကိုခင်ဗျားကပယ်ရမယ်တရားလို့ခေါ်လိုက်သမုဒိယတစ္ဆာကိုဘာလို့ရမှာလဲခင်ဗျားတို့ကသိမ့်ပိုက်ရမယ်တရားခင်ဗျားတို့ကဘယ်နဲ့ဖြင့်သိမ့်ပိုက်ရမှာပါဘုရားကတော့သိမ့်ပိုက်ရမှာပါဘုရားဩော်ဒါနဲ့ခင်ဗျားတို့ဗုဒ္ဓဘာသာဟုတ်ပါဘူးဟုတ်တယ်ဒီတိုင်းကြဘူးလားကြပါဘူးဘုရားကဘာလဲခင်ဗျားတို့ကတော့သိမ့်ပိုက်ရမှာပါသိမ့်ပိုက်အိမ်ဆောင်ဒါရမှာတဲ့လောဘလေးရှိလို့ငါဒါလေးရတယ်ဒီနေ့မှာဒီခါသွားတဲ့သွားတယ်ကိုလောဘလေးနဲ့ကိုလောဘလေးကိုပဲတခါတည်းအပယ်ချမဲ့တိရစ္ဆာန်ဖြစ်မဲ့တရားကိုပဲနဲ့ခင်ဗျားတို့ကတခါတည်းကျေးဇူးများတော့မကြံနိုင်သေးဘူးဒီလောက်အားဒီလောက်ထူတော့တခါကျွယ်ရှိသေးရှိပါဘူးအတော်မဆိုးဘူးလားဒါကြောင့်ဘုရားကလောဘရှိတဲ့ပုဂ္ဂိုလ်ဟာကျွတ်တင်နေတဲ့ပုဂ္ဂိုလ်နဲ့တူတူကွမဟုတ်ဘူးလားဟုတ်လားဣနာဝိယကာမစံတော်ကျွတ်တင်နေတဲ့ပုဂ္ဂိုလ်ကတကောင်းတင်တယ်တကောင်းပြေသွားရင်တကားသက်မပြီးသေးဘူးခင်ဗျားတို့ကပဲတော့ပြေတယ်ဘယ်တော့မှမဟုတ်ဘူးဒါဖြင့်ခွေကြွေးကိုဘုရားကဟောတာမဟုတ်ဘူးခင်ဗျားတို့ခင်ကြွေးကိုဆိုတာပါခင်နဲ့ရောသာခင်သမီးခင်ဆွေခင်မျိုးခင်ဆိုခန္ဓာကိုယ်ခင်ဆိုတော့ခင်ကြွေးကခန္ဓာကိုယ်လို့ဆက်လို့မပြီးဘူးခန္ဓာကိုယ်ကမနဆာညာဌာနနဲ့သူ့ကျိုးကိုရှားရတာပဲဘာဖြစ်လို့ရှားရုံမေးတော့ဒီခန္ဓာကြီးခင်နေတော့โอ้โกโกรินว่าแล้วมีแต่กูฉันญาณนี่ว่าว่าผู้สุภิริกาละแล้วอุบาวบาลุออกอย่างใช่ครับชาไปบาลุเปลี่ยนใช่ครับช่วยซะだเป็นกูขันธ์ซัดลูกกระมาครับขันธ์บัวนี่ซัดลูกละครับอ๋อだဖြင့်ธรรมะนี่ตื่นซะจิบาเด้นิพพานนี่ปิติริกาละเตบาเลยนะครับวนนี่ปิติริกาละครับตชุเนี่ยวิญญาณมาชุบนะครับဝင်ပြီသာတော့ကလည်းဝင်လေးလိုက်တာသူကလည်းမလိမ်မလားနဲ့စားကလည်းသဘောစကားနဲ့လူတွေလည်းကောင်းကောင်းမဝင်သေးဝင်များတော့လည်းပေါင်းကမှားအော်မလေးဝင်ပြီနေကြဝင်ပြီတခါတလေညမှန်းဘုရားလက်တင်များဝင်ပြီနေတဲ့အခါပါသေးအသက်တော်မှမမရှိနိုင်ဘူးရိပ်ပြီဗလားဘယ်နဲ့တော့ဒါပါဖြစ်တာလဲကိုယ်လုံးကြီးများနဲ့နောက်မှတစ်ချက်တစ်ချက်မှရှူနေဆက်ကနေရှူတာကပါလေဒါပါဖြစ်နေတာအဲဘာဝင်နေပါလိမ့်ညာကျွေးရှင်တွေကလာစီးနေလို့ကျွေးရှင်တွေကလာစီးနေလို့သဘောကျလားအဲသမီးကြည့်လိုက်ပြန်လဲအချိုးကမကျသားကြည့်လိုက်ပြန်လဲစိတ်မကျရသေးစိတ်မကျရသေးဘူးဟုတ်လားမိမကြည့်ပြန်လို့ရှိရင်လည်းသူကလည်းစကားကကောင်းညာငိုငန်းကမရှိအဲဒီလိုများဖြစ်ပြီးဒီကလာနေတဲ့အခါကျတော့ခொနဲ့ကဆက်လို့ရတယ်အများကြီးဆက်ပြီးဒီကလာနေရညာဆိုတော့သူစိတ်ထဲမှာနောင်ရေးအတွက်မဆက်ရမှာဆိုရင်ဒီတပ်ပန်းကြီးနဲ့ဆိုင်ပြီဘယ်လိုဖိုးပါပေါ်ရလားတကယ်လောဘရှိနေဘာနဲ့ကြူပါလိမ့်ကျွေးတင်နေတဲ့ပုဂ္ဂိုလ်နဲ့တူတယ်ဒါပြန်သူ့ကိုဖြုတ်လိုက်ရလို့ရှင်းဖြင့်အန္တရာယ်ကပေးခင်ထွက်လိုက်တယ်ဖြစ်ပြီခင်ဗျားတို့ကလည်းသူ့ဆိုလိုက်ရမှာကိုပဲအကြောက်ကြောက်ခင်တဲ့ပုဂ္ဂိုလ်နဲ့ခွဲရမှာခင်ကြောက်လိုက်တာဘာဖြစ်လို့ကြောက်ကြုံးဆိုကျွန်ရင်းကလုတ်ကဲမှဆိုလူဘာဖြစ်လို့ကြောက်ပါလဲငါကြွေတာတော့ဗျာကြောက်ဖို့မကောင်းဘူးထင်တာကောင်းရလားလွတ်လွတ်လပ်လပ်ဖြစ်သွားရင်မအေးသေးဘူးလားငါကောကကျွန်မမသိတော့လေဒီကျွန်ကလွတ်ရမှာကိုပဲအတော်ခင်းသဘောပါကြဒါဖြင့်ဒီတရားတို့လောဘတရားကိုခင်ဗျားတို့ဒီတိုင်းကသူခန္ဓာကိုယ်ထဲမှာခဏခဏခင်းအောင်လို့ရှင်းတယ်ကျွတ်တို့ဒီကကျွေးတင်နေတဲ့ပုဂ္ဂိုလ်လိုပဲတဲ့တနေ့မှအလုံးနဲ့လည်းနဲ့မပြတ်ဘူးတနေ့မှကျွေးဆက်တဲ့ဇက်ကိုလည်းသိလို့ရက်ဆဲလို့ရပါဦးမလားရပါပါဘုရားသဘောကြခဲဒါဖြင့်ဒီကကျဘာလို့ရမလဲလောဘ
လောဘဖြစ်ဖြစ်ရှိပါတယ်နော်လောဘလာရင်လာရင်ဖြစ်ဖြစ်ဒါသူ့ဖြစ်ဖြစ်ရှိနိုင်ရှိမရှိနိုင်သူမလာနိုင်ဘူးလို့တခြားကဝေဒနာရှိရှိစိတ်ရှိရှိရှိလိုက်ရင်တော့ကုလာပြေဘာဖြစ်သာသနာ့ဝင်တရားအထုမှကျွန်ခြင်းကလွတ်ကင်းတယ်သာသနာ့ဝင်တရားအထုမှသဘောပါကြဘာတရားအထုမှဒါကကျွတ်တော်သေးတယ်နော်ခင်ဗျားကနောက်ပိုင်းမှာသာသနာ့ဝင်တရားလေးကယ်ဝရလို့ကျွန်ခြင်းလေးကတော်ပြီกว่าတောင်ပြီกว่าတို့လူတွေမသွန်းနဲ့တော့กว่าဒီပြောလေးလာသေးတာဒီသာသနာ့ဘာသာဆိုလို့ရှိရင်ဖြင့်ဥပအောင်တို့တက္ကသစ်တို့ရပါမယ်မရဘူးတော့အခုတော့ပြင်နေနေရင်မိတို့တော်ဥပပြမှန်းလာပြီကြာပြီးကြွေးခဲ့တဲ့နှစ်ပေါင်း30ရှိပြီအခုတော့ပြင်တို့လူရတဲ့မသက်မှလည်းကဘုရုကဖိတ်စားလာလားမရှိဘူးသာပြောလိုက်ပါတော့နည်းနည်းလေးသူအကျွန်ခါမှသိတာဝင်လေးတာဝင်လေးတာကအခုဝိပဿနာဉာဏ်လေးဝင်လာလို့သဘောကြဘာလေးဝင်လာဟေးဝိပဿနာဉာဏ်လေးဝင်လာသာမဏေတရားလေးဝင်လာလို့သာလျှင်တော်ပြီတမ်းပြီကြော့တော့မယ်กว่าမလုတော့ဘူးกว่าကျွန်တဲ့ရှင်မှာတော့ကြောက်ပြီกว่าတော့ကြသဘောဖြစ်တဲ့ကိလေသာကကူအောင်ပါဓာရီသိလာတာလောဘအကြောင်းသိလာတာရိမ့်မိဗလားဘုရုအကြောင်းသိတာပါလေဒါဖြင့်ဒီလောဘကိုတရားဓမ္မတို့သူမရှိရင်ဘုရားသခင်ကိုရမကြီးရဲ့သမှုရိယသစ္စာပယ်ကြကွာခင်ဗျားတို့ကအရင်ဆုံးတဲ့အောင်းငယ်နေတယ်ခင်ဗျားတို့ကျွန်းစင်းကလုတ်ကဲအောင်လုတ်ကဲတင်တာကျွန်းစင်းကလုတ်ကဲအောင်လုတ်ကဲတင်တာဆိုတာပေါ်လားကဲဒါကျေးဇူးတင်တရားလားတရားဓမ္မတို့သူ့လက်ကမွေးရတာကျွန်းစင်းကမလုတ်ကဲအောင်လုတ်နေတာသူရှိနေလို့ပါဒါကြောင့်တရားဓမ္မတို့စဉ်းစားကြည့်ဒီကျေတစ်ခုလုံးဟုတ်လားနေတယ်နေမကောင်းတိုင်းကလားအင်မတန်လဲနေမှာမသွားတာနော်နေကောင်းတိုင်းသာသာရှိနေသွားပါဘူးဘာလုတ်သွားကြတာတော့ကိစ္စဖို့အရှာထွက်အရှာထွက်တယ်လူဆက်ပြီးကလာကညပိုင်းနေပါတော့လားလို့ဆိုလို့ရှိရင်ဒီလိုနေလုံးဖြစ်ဆက်ချင်းကြပြန်လာဘောဘလောက်ရတယ်ငွေလိုက်တဲ့ခါကြလို့ရှိရင်ဘလောက်ရပါလဲရော့ရော့အစရှိနေပေးလိုက်ရလို့ချင်းခပ်တုံးတုံးပေးချင်နည်းနည်းတော့ပေးရတယ်ကြတော့မျက်နာကဘယ်နဲ့လဲဘာဖြစ်လို့လဲဟိုကြုံခံရတာကလို့သလောက်မဆက်ရဘယ်နဲ့ကြောင့်ခါကျွလွန်ပုံမလွန်ဘူးလားဒါပြန်ဘုရားသခင်ကိုရမေကြီးဟောတဲ့ဣဏဝိယကာမဆန္ဒောကာမဆန္ဒောလောဘဆိုတဲ့ကာမဆန္ဒဣဏဝိယကျွေးတင်တဲ့ပုဂ္ဂိုလ်နဲ့တူ၏မဆိုးဘူးလားဟုတ်ပါဘူးခိုင်းဒါဖြင့်တရားဓမ္မတို့ခမားတို့ကျွန်သမားချင်းကြည့်နေတော့ဘုရားကောင်းကောင်းစွာထောင်းတယ်ဘုရားကဘယ်နှသောငံကာရှိနိုင်တယ်တကျွန်ချင်းကြည့်တာဟုတ်ပါဘူးတကယ်သခင်စိတ်ပေါက်ပြီးဒီကရာအရိယာမျိုးလုံးတက်ကြည့်တော့ဩသူတို့ကပဲကြွေးရှာနိုင်ပါသေးတယ်နောက်တနေ့လည်းကြွေးရှာထွက်ပြန်ဆက်နောက်တနေ့ကပါလုံးပါလေနောက်တနေ့ကြတယ်မမလည်းခါကြတော့ဘယ်လိုများညီလုံးထုတ်ပါလိမ့်ကျွေးချာမထွေးရလဲကျုပ်ပြမဆက်ရလို့ခက်ရှိရဲ့ဟောမမလည်းခါကြတော့ကျွေးရလဲရှာမထွက်နိုင်မဆက်ရတော့မဆက်ရတဲ့ခါကြလို့ရှင်းပြမျက်နှာလေးစီမျက်နှာตาလေးမြန်မြန်กว่าခုကြဆံမှာตาကြဆံမှာဒါငါပဲကောင်းဆောင်လုပ်နေတာငါလည်းမခက်ဘူးလားငါနန်းနန်းထူပေးကြဟာဥပ္ပါဒ်ဒီလိုများတောင်းမှမဟုတ်ကလားတောင်းမှမဟုတ်ပါဘူးဘာဖြစ်ကျင်တော့ကောင်းခဏကကြွေးချာဆုံးမှုရက်ဆဲရတာလည်းမကြိုက်ဘူးကြွေးမဆရတဲ့နေ့မှာလည်းသူ့စိတ်ကဝန်းနေကြွေးမဆရတဲ့နေ့မှာလည်းကြွေးမချဆဲရမှာကောဝန်းနေသဘောကျကြအဲ့ဒါခင်ဗျားတို့ကကိုယ်ကိုယ်ကိုယ်ကူသေးသေးချာချာပြောတော့မှဩတို့ဟာတော်ဆိုးတဲ့ကြုံပါလားအတော်ဆိုးတဲ့ကြုံပါလားဆိုလိုက်မဆိုလိုက်ဟုတ်ကဲ့ပါဗျာအိမ်မှာခိုင်းနေတဲ့ကြောင်ကဒကာဓမ္မတို့တော့ရင်းကြည့်ဦးနော်ဒီနေ့လာတာမပေးဘူးဒီနေ့ထွက်မယ်ခင်ဗျားတို့ကလည်းဒီနေ့မရလားနေ့မရလို့လည်းဆိုမထွက်ဘူးဒီထွက်သေးရလားထွက်ဖို့မထွက်ဘူးဒီကကြွေရဒီလိုကမျောလင်းကျင်းနေတာခေါင်းထဲဝင်လိုက်ရတာပဲတဲကြောက်ဆရာကောင်းပါဒါပြန်ဒကာဓမ္မတို့ဒီလိုလုပ်ကြဆိုတော့ခန္ဓာကိုယ်ထဲမှာခေါင်းကြီးနေတိုင်းဟောနေတဲ့ဝိပဿနာတစ်ခုယူ
ဝေဒနာကြရင်ဝေဒနာရှုဗျာစိတ်ကြရင်ရှုလိုက်တော့ရှုတာကအနိစ္စဟုတ်လားရှုတဲ့ဉာဏ်ကဘူးဝင်ခွင့်ရမရဘယ်နဲ့ကျွတ်တင်တဲ့လောဘဝင်ခွင့်ရမရအဲ့ဒါကြောင့်ဒီလိုရှုနေတဲ့အချိန်နောက်ဒီလိုရှုလို့တခါတည်းတခါရမတို့သမှုရိယကိုအခုတော့ယာယီမလာတာဘူးဗျာနောက်အဟုတ်မလာတော့တိုင်အောင်ရှုလိုက်မယ်ကျွတ်တော့ကနိဗ္ဗာန်မြင်လို့သူမလာသေးတယ်ရှုလိုက်မယ်ဆိုရင်ဒီလူတွေကဝန်ပေါ့ပြီးကြံရင်းကလွတ်ကင်းသွားတယ်ဆိုတာမသေးကြဘူးဒါဖြင့်ဒီလုံးမှာတပါကျွတ်တော့မှကျွေးဆက်တဲ့အလုပ်ကိုဇတ်သိမ့်เสียဇတ်သိမ့်တဲ့ညံဒီဝိပဿနာပဲကြံတော့ဘူးပါဘူးဘာပဲကြံတော့ဘူးပါဘူးဒါမှမလုပ်တော့လို့ရှင်ဖြင့်ကျုံးကွာကဘယ်လိုလွတ်ရပါမလဲဆိုတာဘယ်တော့မှသိမှုဒိဋ္ဌိံပြည့်တယ်ဒိဋ္ဌိံမှလည်းနဲ့အိမ်အောင်ကြပြီဒီကရာကိုယ်ခန္ဓာအတွက်ကျွံဒိဋ္ဌိံမှမူခွာတာဒိဋ္ဌိံမှအတွက်ကျွံမဲ့ပြစ်ဖာကြီးတွေကြီးပါလားဟိုးတရှာကျွေးနေတာရဲ့ဒီကရာကျွေးနေခေါ်ကျွေးနေတာလေမြင်မှုကြမြင်မှုကြတယ်တောက်ကြီးသူတယောက်ပြည့်ရဲ့တောက်ကြီးရှာကျွေးပြီးတော့ခင်ဗျားတို့လူစုတွေကကျွေးနိုင်ကြသည်ပြန်နိုင်ကြရည်သူတို့လာဟုတ်တာခံမစားပြရည်ညီမပါသေးဘာစုတောင်းလိုက်ပါသိကျက်လာပြီလားအပလေးတကယ်ကျေဒီစုတောင်းမှုသေးလားတောင်းမှုပါဟာတောင်းမှုတယ်တောင်းမှုတယ်ခင်ဗျားတို့ဒီစုကကိုယ်သာဒီကျမ်းမာကိုယ်ကိုဒါကြောင့်ကိုယ်ကိုကျမ်းမာအင်းနာဆောင်ရှောက်နေရတယ်ဒီဟာတွေသူတို့ပြုံးမွှေရှင်နဲ့စိုင်းကျွတ်တော်ဆိတ်ချမ်းတာတယ်သူတို့ကစူစူအောင်းနဲ့ဆိုကိုယ်ရှာတာလည်းမောနဲ့သူတို့ကသူတို့အောင်းနေကျုပ်တော့လဲနေရင်လေဘယ်နဲ့ဖြစ်တာလဲပြောပြောအောင်ကျုံကျုံကကျုံမခံကျုံခံရမှကြီးကြီးသာသာစားမှခြေနဲ့တယ်ပေါ့လေကြီးကြီးသာသာမစားလို့ရှိရင်ဖြင့်ကျုံခံကျုံမနဲ့တဲ့တဲ့ကျုပ်ပဲသေးလိုက်ခြင်းလေပါပါဘုရားဥပ္ပဒိစုကပါသေးလားပါပါဘုရားဒါကျုပ်လုံးကုန်ခြင်းလေပါပါဘုရားသာသာကြောင့်တော့တော့ပြင်းပြင်းထန်ထန်ဟောနေပါလေမလဲမေးတော့ကျွန်မမသိတာသူ့ကြောင့်ကျွန်ဖြစ်နေတယ်ဆိုတော့လောဘကိုခင်ဗျားတို့မပယ်နိုင်မှာစိုးလို့လောဘအပြစ်တွေကိုရှောက်ပြောနေဘုရုပြစ်ပါလေလောဘအပြစ်တွေရှောက်ပြောနေတယ်ဆိုတာသဘောကျဒါဖြင့်ဒီလောဘကိုချွတ်တို့ဘယ်လိုလုပ်တတ်ကြဒီွန်ရင်းကလွတ်ကင်းအောင်တဏှာကျွန်ရင်းကလွတ်ကင်းအောင်ဘယ်လိုလုပ်မလဲလို့မေးဖို့မလိုဘူးဒါဖြင့်ကိုယ်ခန္ဓာကိုယ်ကြီးဟာကိုအချစ်ဆုံးပဲမှန်ပါဗျာကိုမရှိမိတော်လည်းသတ်တော်ခဲ့ကိုမှန်ပါဗျာအတ္တနာစေပြယံတ္တဝါဆိုတဲ့တိုင်းနဲ့ကိုယ့်ကိုယ်ကိုအချစ်ဆုံးဖြစ်တော့ဒီခန္ဓာကိုယ်ကြီးကိုမသိလို့ချင့်နေတာမှန်ပါဗျာမသိလို့ချင့်နေတော့သိတဲ့ဝိဇ္ဇာညာနေဆရာဘုန်းကြီးကပြေးလိုက်ခန္ဓာ၅ပါးဖြန့်လိုက်ဖြန့်ပြီးဒီကတော့အဲယူဘခန္ဓာတစ်ခုတည်းစိုက်ရှုစမ်းဟိဆိုတော့ဘာတွေတွေ့ကြမြဲပြည့်ပြည့်တွေတွေ့တော့အိဋ္ဌာတွေတွေ့တော့ကြကြတာအိဋ္ဌာတွေမှမုန်းတယ်ခင်သေးရဲ့အဲဒီအိဋ္ဌာတွေကဆုံးသွားမယ်ဆိုလို့ရှိရင်ဖြင့်ကျွတ်တော့မကြိုက်ဘူးဒုက္ခဒိဋ္ဌာဆုံးသွားတာသဘောပါဒါကြောင့်ခန္ဓာခင်ဆုံးဖို့ခန္ဓာဝိပဿနာရှိရတယ်ခန္ဓာခင်ဆုံးဖို့အဲဒါကြောင့်ဝိပဿနာသာသနာ့ဘပေါ်သလားသာသနာ့တွင်ပေါ်တယ်အဲအခုချိန်လုံးရင်လုတ်ပါနောက်ခင်ဗျားတို့မျောလင်းရမရှိပါနဲ့မျောလင်းရမရှိပါနဲ့ဥပါဦးမြတ်မှန်ပါပါကျွန်းကြီးဖြစ်နေမှာပဲသဘောကြီးဖြစ်နေမှာပဲဘယ်တော့မှသခင်ဖြစ်နေခင်ဗျားတို့တည်ရံပေးကြလားနေနိုင်မို့ရအခွင့်အရေးရမယ်မဟုတ်တော့ဘူးရနိုင်မှာသဘောပါကြခင်ဗျားတို့ကမျောလုံးနေမှာပြီးသွားတယ်ကြိုးကုန်ပြီးဟုတ်ပါလားဥလာကုသလည်းထိုးတူပဲဟုတ်လို့လားချိန်မရောက်ဘဲနဲ့ဖြစ်ရတာလေလေတပုံကြီးပါဘူးလားပါပါဘုရားဥပါဝင်အိုလို့ဖြစ်တာလည်းရှိတာပဲနော်အချိန်မရောက်ဘဲနဲ့သာဘူးမျိုးဘူးဆွေမျိုးဘူးနေလို့ရုပ်တည်းဒါကလည်းထမ်းမြင်ခဲ့တော့ဟုတ်လားသဘလခဲ့ဆိုဖြစ်သွားတယ်လေတော့မရှိဘူးအဲ့ဒါတွေကတော့ဘာတော့လို့မဲတဲ့ခါကျတော့ကျွန်လုတ်တည်များလုံးလို့ပါပါကျွန်လုတ်တည်များလုံးလို့သဘောကျအခုနှလုံးရောဂါတို့ဘာလို့ဆိုတာလဲပေါ်ပြီမဟုတ်လားပေါ်ပါပါဒါပဲလို့ပြောပေါ်လာတာကျွန်တော်ကအများကြီးလို့ရတာနှလုံးကြီးသိကြိုက်ကုန်လို့သဘောကျသိဆက်ရှင်တာအများကြီးဆက်ရှင်တာမဆက်ရလို့ဒီလေးပဲမကြဘူးဩခင်ဗျားတို့ကျွန်စုကမတောင်းကောင်းဘူးတောင်းကောင်းရလားကျုပ်သေးသေးဘဝသုတေမေသေးရင်ဟုတ်ကွာနတ်ဖြစ်ရပါလိမ့်ပြမဖြစ်ရပါလိမ့်ဆိုလို့ရှိရင်ဒါကျွန်စုတောင်းရင်
ပါဆုတောင်းလိုက်တယ်လဲရုပ်ဆိုးပါဘုရားကျတော့ကိုယ်ခန္ဓာကြောင့်လဲကြုံမယ်ကိုယ်နဲ့လူနေသားတွေမယားတွေဘာတွေရောကြုံခါရမှာမဟုတ်ဘူးလားနောက်ကြုံခါလို့ကြုံမမသိတဲ့ပုဂ္ဂိုလ်မှာဝါသေးလားတဲ့မသိခြင်းမင်းနဲ့သိသွားတာအဲလောဘကိုမသိလို့ရှိရင်ပြေတခါကျွေးခက်တယ်ကြုံခါမှလည်းမသိကြုံခါတာကိုဝါပြီးသိသွားရတယ်လို့ပဲရှိရတာဘယ်လိုနေရမလဲဆိုတဲ့စိတ်ကများတယ်ဥပါအောင်ရိပ်မိပြီဒါပြန်ဣဏဝိယကာမဆန္ဒဆိုတဲ့ဓလုံးဟာဘလောက်ခရီးပေါက်တယ်ဆိုတာပေါ်ပါလားဒါပြန်ဒီလိုလုပ်ကြရတော့သူ့တိုက်ရိုက်ရှုနိုင်ရှုမရှုနိုင်လို့ရှိရင်သူခင်းတဲ့ခန္ဓာကြီးဖြစ်ရမယ်သူကခန္ဓာအခင်းဆုံးမဟုတ်လားခန္ဓာကိုအခင်းဆုံးခန္ဓာကိုကျွေးဆက်ရှင်ဆုံးရေးမိကြဒါဖြင့်ဒီခန္ဓာကိုခန္ဓာ၅ပါးခွဲလိုက်တရားဓမ္မတို့ကိုယ်ခန္ဓာဘယ်ဘယ်နှပါးခွဲရ၅ပါးခွဲလိုက်တဲ့အခါကျလို့ရှိရင်ဖြင့်တဲ့တရားဓမ္မတွေကတဘာဝဥပဒနာရှုသနာပေခြင်းဝေဒနာရှုသဘောကြတဏှာပြေခြင်းဘာကြောင့်လဲဆိုတော့ဝေဒနာပြစ်เสียတဏှာသဘောကြတဏှာပြေခြင်းဒါဖြင့်ဒီထဲကငါးပါးစလုံးခင်ဗျားတို့ရှုမလို့ပါနဲ့ဝေဒနာတစ်လုံးပဲရှုပါတော့ဘာရှုကြမလဲဝေဒနာတစ်လုံးကိုခင်ဗျားတို့ကမဲ့ခင်ငါးပါးနဲ့ရှုပါမျက်လုံးပါဝေဒနာပေါ်လဲအဲပေါ်တိုင်းပေါ်တိုင်းမြင်စကလေးဖြစ်တဲ့ရှုဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့ဝေဒနာပြစ်เสียတဏှာလာသေးရဲ့ဝေဒနာပြစ်เสียမှဖြစ်တယ်ဗျာဝေဒနာညောရဖြစ်သွားတယ်ဝါအိဋ္ဌဖြစ်သွားပြီသူကအိဋ္ဌဖြစ်တော့ရှုလာတာမက်ကဖြစ်သွားတော့နောက်ကတဏှာလာသေးရဲ့အဲ့ဒီအချိန်ကြီးရှုတဲ့အချိန်မှာတစ်ဆက်ကရှုရင်တစ်ဆက်ကရှင်ချင်းကလွတ်တစ်ဆက်ကရှုရင်သဘောကျဒီအချိန်မှာသိရှုရတာလည်းကောင်းကောင်းပါပါဒေဝဝိတ္တတွေရောလာသေးလားဘာဖြစ်လို့ဇွန်ဝိတ္တဆံလုံးအောင်လာတော့ပါဘူးရှင်းကြဒါဖြင့်ဒကာဓမ္မတို့မျိုးလုံးသားနာအောင်လျာမှာဥပ္ပခဝေနာပေါ်တိုင်းပေါ်တိုင်းပါလို့ရကိုယ်ပေါ်မှာဒုက္ခဒုက္ခပေါ်တယ်ဒုက္ခပေါ်လဲပါလို့ရဒုက္ခပေါ်လဲဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့ဖြစ်ပြဲရှိတာကပါတော့မဖြစ်သွားတော့တဏှာပဲနဲ့တဏှာသေးသွားတယ်ဆိုတာကလည်းယုံကြည်ဘူးလားဒီတဏှာသေးတဲ့အချိန်မှာကျွတ်တို့ဒီဘုရင်အားကျွေးဆပ်ဖို့အရှာဖတ်တဲ့ဘဝမှာခိတ္တလွတ်တဲ့အချိန်သဘောကျခိတ္တလွတ်တဲ့အချိန်လေးကဒီအချိန်မှရှိတယ်နော်ဒီပြင်အချိန်ကျတော့စိတ်ကူးစိတ်ကူးတဏှာရယ်ကိုယ်တိုင်လုတဏှာရယ်သူကဒီပဲကြွန်သွားဖြစ်နေခိုင်းမနေဘူးလားအဲ့ဒါကြောင့်ခင်ဗျားတို့ဒီဝိပဿနာလုံးမလုပ်ဖဲနဲ့ခီးပေါ့မလုပ်ဖဲနဲ့သေးတယ်မသေးဖြစ်ရင်မသာဖဲကျွံမသာလို့ဖြစ်မသာဖဲကျွံမသာအဲကျွံမသာဝွတ်ကျွပြီးကျွံပြတ်မှကျွတ်လို့သေးသွားတာကျွံခံရင်းရဲ့တန်းလန်းနဲ့သေးသွားတာဒါနဲ့ဒကာအောင်မင်းနဲ့ဆိုပါမယ်ကျွံမသာပဲဖိတ်ဒကာသူဘယ်နဲ့ဖိတ်မားလားဗျာမားပါဗျာမမားပါဘူးတဲ့ခင်မူတန်းလားမေမူတန်းလားကျွေးဆက်ခြင်းရဲ့တန်းလားခြင်းမချုပ်အဲမချုပ်နဲ့သေသွားချင်မားပါဗျာဆက်ဖရရလေမားပါဗျာအဲအခုပြောမများသွားနိုင်သေးရဲ့လားပြောနိုင်ပါဗျာပြောနိုင်သွားတာလည်းကျွေးဆက်သွားတာပဲမားပါဗျာတို့ကသူစီတွေကပြောတာသွားရတာနောက်ထပ်ဆက်ခြင်းနဲ့စိတ်ကုန်မလားမကုန်ပါဘူးအမကုန်သေးလို့ရှိရင်ကျွန်မသာပဲဖိတ်ဘယ်လိုဖိတ်ကြဒကာကျွေရင်းနေတန်ခါတရားနဲ့ဆိုင်းစီဘုံသူတာပဲမဲ့ကျွန်မသားများရင်းနေပါလားကောင်းပြီဒါဖြင့်ကိုယ်ပေါ်မှာဒုက္ခပါလဲပါလို့ကဒုက္ခပေါ်လဲအဲဖြစ်ဖြစ်ရှိလို့ရှင်မြဝေဒနာသိနေတာပဲဝန်နဲ့ကောမနာကလေးပေါ်လာရင်တော့ဒေါမနာကလေးပေါ်လာရင်ဥပ္ပခာလေးပေါ်လာရင်အကုန်ပြည့်ပြည့်ရှုလိုက်တော့ကိုတော့ဝေဒနာနေရောတာအဲတဏှာနေရောတော့ဖြစ်တဲ့အချိန်မှာကြုံချင်းကလွတ်သွားတယ်အဲ့ဒီတော့ဒီတဏှာကိုဒကာဓမ္မတို့ကျุကြပါစို့လို့ဆိုလို့ရှိရင်ဖြင်းတဲ့ဒီဖြစ်တဲ့ဆုံးလို့ရှိရင်တဏှာဆုံးတာဒီပြည့်ဒီမတွေ့တော့ဘူးဆိုလို့ရှိရင်အဲဘုရားသနာရတော့ဒိဋ္ဌိသနာဆုံးတာပေါ့ဗျာသဘောကျအဲ့ဒီတကယ်ဆိုဖြစ်ပြတာခင်ဗျားတို့ရှုဖြစ်ပြမောင်ရှုဖြစ်ပြဆုံးအောင်ရှုလိုက်လို့ရှင်ဖြင့်ဖြစ်ပြဆုံးအောင်ရှုခိုင်းတာလားတကယ်သိရေတဏှာသတ်ခိုင်းတာမှန်ပါဗျာ
သနာသခိုင်းတာလားကျွန်ရင်းကလွတ်ကင်းခိုင်းတာလားလွတ်ကင်းခိုင်းပါဘူးဒါဖြင့်ဒီလိုမလွတ်ချင်တဲ့အချိန်ကြတာခမည်းတော်ဘယ်လိုများဆုံးဖြတ်ချက်ချကြမလဲကျွန်စိတ်ပေါက်နေတယ်လို့မလွတ်ချင်သေးဘူးဘယ်လိုဆုံးဖြတ်ချက်ချလွတ်ချင်တဲ့အချိန်ကြတော့ကျွန်ရင်းကလွတ်ကင်းနေတဲ့အချိန်ပဲဆိုတာလေးကမချမ်းသာဘူးလားအဲ့ဒါအခုကလျာဏမိတ်္တဆိုတဲ့သူတော်ကောင်းရဲ့တွေ့လို့ခမည်းတော်အာရုံလေးတက်တယ်ကိုယ်တိုင်လုံးမှနေထွက်ပြီးအလင်းရောက်မယ်ဆိုတာသဘောကျကျွန်ချင်းမှလင်းမတော်ဘူးလားလွတ်ခြင်းတဲ့စိတ်ကများမလားလို့ဒါပြန်ဃာရမတို့ဝေဒနာကုန်မှသာလှဲ့ရှူရှင်းကြရှင်းပါခဲရေးလေးဒီရင်တော်ပါဦး